ဒီလာတွေဆောက်တည်ထားလဲပဲဘယ်လေးပါမလွတ်နိုင်သေးဘူးဒီလာတွေဆောက်တည်ထားလဲပဲဘယ်လေးပါမလွတ်မြောက်နိုင်သေးဘူးဓမ္မလုပ်တွေအထုတ်ထားလဲဘယ်လေးပါမလွတ်နိုင်အပယ်ပို့တဲ့ဒိဋ္ဌိဒါနာတိလာဓမ္မထသက်သက်နဲ့ပယ်ရှားနိုင်မှာပယ်ရှားနိုင်အဲကြောင့်ဒါနာတွေပြုဒါနာရဲ့အကျိုးသက်ကြောင့်လူပုံနဲ့ပုံဓမ္မပုံတွေတက်တက်ပြည့်တဲ့ညာတော်လဲပဲဒိဋ္ဌိဆိုတဲ့ကျိုးကြီးကပါသ
အဲ့ဒါဘာဖြစ်လို့ကြတယ်လို့မြေကျိုးချီထားလို့ကြတယ်။ရောက်ပြီးတော့လည်းဒီလိုပဲဌာနရဲ့ဆွေတတိတိလာရဲ့ဆွေတတိဒီကြောင့်လူပုံနာပုံဇမဘုံတက်တော်တက်ပါရဲ့ဒိဋ္ဌိဆိုတဲ့ကျိုးကြီးကမပြတ်သေးမပြုတ်သေးတဲ့အခါကျတော့ဒီဒိဋ္ဌိကျိုးကပြန်ဆွဲချတော့နောက်ဆုံးပယ်လေးပါးပြန်ကြတယ်။ကြောက်လာကြ။ဟုတ်ခိတ္တာပုံညသေးသေးနာကာမရူပကတိင်္ဂတာ ဘဝကံတံပိသံပတ္တာပုဏ္ဏအာယံတိဒုက္ခတိဆက်ကတိမုန်းခါမှာဟုတ်ခိတ္တာပုညတိစေနာကာမရူပကတိင်္ဂတာဘဝကံတံပိသံပတ္တာပုဏ္ဏအာယံတိဒုက္ခတိဒိဗ္ဗယဘာပြောလဲကာမဝဒရကုသိုလ်ကံအရှိန်အဟုန်နဲ့ ဒါနကုသိုလ်ကံသီလကုသိုလ်ကံသမထကုသိုလ်ကံဆိုတဲ့ကာမဝဒရကုသိုလ်ကံအရှိန်အဟုန်နေနဲ့လူပုံနဲ့ပုံမြတ်ပုံတက်ပင်တင်냐တော့လေတဲ့အဲ့ဒီကုသိုလ်ကံအရှိန်အဟုန်ပုံနဲ့အခါကြရင်ခုနအာယံဒီဒုက္ခတိတဲ့အပယ်လေးပါပြန်ကြတတ်တာပဲဟုတ်လားအဲ့ဒါဘာဖြစ်လို့ပြန်ကြတယ်လဲမေးရင်ဒိဋ္ဌိကျိုးပါသွားလို့ဘာကျိုးပါသွားလဲ ဒိဋ္ဌိတို့ပါသွားတော့တက်တို့တက်ပါရဲ့နောက်ဆုံးတနေ့အောက်ပြန်မကြဘူးလားကြပါပါဘုရားဒါပေဒါပြည့်ရင်ဒကာကြီးပြည်မာကြီးဒီဒါနပြုတ်လေဒိဋ္ဌိခွာပြီးမှပြုတ်အောင်ပါဘုရားတိလားလျှောက်ပြီလဲပဲဒိဋ္ဌိပါဘုရားသမထလုပ်တဲ့အားထုတ်လဲပဲဒိဋ္ဌိပါဘုရားဒိဋ္ဌိမပြုတ်ကုသိုလ်လုပ်ဒုက္ခတွေ့ပြီမှ ဒိဋ္ဌိမပြုတ်သီလလုံးဒုက္ခတွေ့မြီမှာဒိဋ္ဌိမပြုတ်သီလလုံးဒုက္ခတွေ့မြီမှာသီလစောက်ပြီလေဒိဋ္ဌိတန်ဆောက်ပြီလို့ရှိရဒုက္ခမလွတ်နိုင်ဟုတ်ရဲ့လားဒိဋ္ဌိဆိုတဲ့တရားဒကာကြီးတွေတော်မကြီးတွေစဉ်းစားကြည့်လေသောတာပန်ဟာအပေကြသေးလားကြပါဘုရားသောတာပန်အပေမကြတာဒီဘာပေရှားလိုက်လို့ အဲဆိုရင်ချင်ရှားတာပေါ့အပယ်လေးပါတွန်းတွန်းချနေတာဒီဘယ်သူမှမဟုတ်ဘူးဒိဋ္ဌိဒိဋ္ဌိတို့ကလည်းသောတာပန်အပယ်မကြတော့ဘူးဆိုတော့ဒီဒိဋ္ဌိကတွန်းချနေတဲ့အတိတ်ကမပေါ်သေးဘူးလားပေါ်ပါတယ်ဟဲ့လို့ဘယ်လေးပါမှလွတ်မြောက်ချင်ပါတယ်ဆိုရင်မိမိတို့ယင်ထဲမှာခန္ဓာစင်မှာသံသရာတခွင်းကဤကတွေ့တာပါလာတဲ့ဒိဋ္ဌိဆိုတဲ့တရား ဘေချာဘုလားဘေချာဘေချာမယ်ဒီလိုဒီနေရာမှာဒိဋ္ဌိဘယ်လိုကတ်တယ်လဲဒိဋ္ဌိဘယ်လိုခွာရမလဲဆိုတော့အရှင်အာနန္ဒာမထေမြတ်ကိုအရှင်ပုံနာမထေမြတ်ကဟောတဲ့တရားအရှင်အာနန္ဒာမထေမြတ်ကြီးကိုအရှင်ပုံနာမထေမြတ်ကသောတာပန်တည်အောင်ဟောတဲ့တရားဥပမာလေးနဲ့ဟောတယ်သိကောင်း ဥပမာမှန်လေးတစ်ချက်ထောင်းထားမှန်လေးတစ်ချက်ထောင်းမှန်လေးတစ်ချက်ထောင်းထားပြီးတော့လူတယောက်ကအဲ့ဒီမှန်ရှိတဲ့တရားရပ်လိုက်မယ်ဆိုရင်မှန်ထဲမှာအရေးမထင်ဘူးသိပါရဲ့ခင်ဗျာသင်တာပေါ့မှန်တစ်ချက်ရဲ့အရှိမှလူတယောက်ရပ်လိုက်မယ်ဆိုရင်မှန်ထဲမှာအဲ့ဒီလူရဲ့အရေးဟာသိပါရဲ့ခင်ဗျာသင်တော့ အဲ့ဒီဥပမာတူပဲတဲ့ဒကာကြီးတွေဒကာမကြီးတွေအခုရထားတဲ့တရားနာနေတဲ့ခန္ဓာ၅ပါးဆိုတာမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီငါးခန္ဓာ၅ပါးကိုမှန်ဥပမာထားလိုက်ဘာဥပမာထားမှန်ဥပမာထားလိုက်ပုထုဇဉ်ပုဂ္ဂိုလ်ရဲ့မျက်လုံးပုထုဇဉ်ပုဂ္ဂိုလ်ရဲ့မျက်လုံးတဏိပုထုဇဉ်ပုဂ္ဂိုလ်ပေါ့ အဲ့ဒီပုထုဇဉ်ပုဂ္ဂိုလ်ကမှန်ကြည့်သမားပေါ့ခန္ဓာ၅ပါးကမှန်ပုထုဇဉ်ပုဂ္ဂိုလ်ကမှန်ကြည့်သမားအဲ့ဒီခန္ဓာ၅ပါးကိုပုထုဇဉ်ပုဂ္ဂိုလ်ရဲ့မျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့အရေးထွက်လာဒီဘက်ကဒါခန္ဓာ၅ပါးလို့မှတ်လိုက်ဟုတ်ရဲ့လား ဒီဘက်ကပါလေ။ဒီဘက်ကမှန်ကြည့်တဲ့ပုထုဇဉ်ဟုတ်ရဲ့လား
Juga macam ni aku tu dia, aku kata kanan awal itu dah mana, kanan lalu ni cik. Kanan lalu ni cik lagi dia kaji lor, tu kan lepas orang macam itu, macam itu. Macam itu. Macam itu dia tu ada leh suruh. Aku tu dia, anak aku tu dia, bok. Jangan ibu tu dah macam ni, aku tu dah wabu tu seno. Jangan ibu tu dah macam ni, aku tu dia nak kanan lalu ni. Tukhanau betul cile sujama. Tukhanau betul cile dia kajar. Tangawe. Tukhanau. Kudu yang bokuha. Tukhanau sudah manjaku. Tukhanya lomne cile dia kajar. Tangawe tu macam mana tengok. Tangawe sudah dunia la dehi. Cuma dehi aje itu apa. Tahu tak? Yo, di Myanmar, putus di Myanmar ni cie, di sini juga betul. Cepatlah tu. Macam tu. Tenu ye kanang awal itu Rahman. Tenu ye sudah si anak-anak tu dapat mampu di dewan. Yang itu awalnya di dalam ni boleh, yang itu kanau, yang itu kanyer si ni cie boleh. Hu di dalam tu dapat tiap bukan badai bahu putus di mana, no. Eh, baru ni bau gurih je ni dia. Baru ni bau gurih ya. Karena ngawal itu tu, manja tu, mana dulu ya? Karena ngawal tu, kami sini cile cile dia. Tangawe sudah, kalau suero. Jadi, oh, lekau mah ayeka, dehi ayeka, ayeka, dehi ayeka, dehi ayeka lagi dia nama. Ngawe lu cibi, ngapuro, begini ni mesti ngakhir mah. Okay, ngalu tebi yang ngaguro kena mah, kena juga betul kan? Eh, kena itu kan? Okay, kalau ini kena ujang bibiro, ngasal nang diri, ngadua nang diri, ngalu nang diri, ngakai nang diri, sura mana om cipta tu? Ikan nama mana dekhi sura tiariya, tu bawa amitiu macam tu, kena u amitiu je. Aduh, begitu je. Kau kahana aku, kau jauh juga biro. Minum, tadi mili ni ada kahdeli mili bari aja. Minum, aku ubi ni aja tenun lagu. Minum, aku aku ni dah mili tenun lagu. Minum, siam juga lagu aku lor. Siang sana ni mahu dia lagu. Kau kahana aku jauh juga biro. Mana sekarang sih lagi? Si deh. Nai dia lagu, mai dia lagu, dia ujar dulu, dia ujar. Since we are well here, we are well here, we are well here. That's the mana. Now, if you are well here, we are well here, we are well here. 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 Right? Wagak putus dengan kami sih ni, wagak kena uci leh cile dia. Tangawe suruh bayi tu, beri bayi tu. Eh, ngawe suruh lo ngaku lo ngah, kene suruh apa tu le? Eh, kena ikut. Kadik kena jom buku lo ngalu buku ni le, ngalu buku sah ni le, ngalu buku tuan ni, ngalu buku ni le, asa ni le, ngadua ni le, ngalu ni kain ni le suruh. Tercela mana ikut? Putus ini lalu macam ni, dia ikut awak. Okey. Macam ni, orang tenu ye, kanang awak di udah manjaji go, tenu ye, kami si ni di mesu ye, eri jana mana, teji sura, aye ke kuda badi. Eri lo jana mana, teji aye ke datu lagi sura, no dekai ke ramai ke, tantara deh, mana kahre mabe, leror. Mereka belajar. Tapi lagi di belajar mau bantu nenek si orang yang jauh macam tu. Di ni nama aku dia kanang awak. Mambo. Okey lah. Di ni nama aku dia kanang awak balik. Eh manja aku. Eh kanang awak ni juga manja aku. Oh putus je. Atu dah wa putus je no. Ajam yang baru tu dah mesti dia putus je. Nga kami yang lama cile cile kau ngawe lu macam mana? Ngawe cina berubah lagi.
Deity, Bavale, Deity, Lion, Deity, Deity, you, the Mushi, there. Take two bar and the Mushi. Oh, yeah. I don't know, Deity, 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 Bar. Deity, Deity, Bar, and Labu, Deity, Otobe, and the Blue Lalo. Lolo, she, and Deity, Otobe, and the Navy, Daylight, or Damabo, Abisaya. Do you know that? Do you know that? Deity, that's what I do. Deity, I don't challenge your Bazari. Bazari, Bazari, and you know that. Oh, yeah. I don't know. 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 Papa is not going to have done that. I would say, look at the other chair. Good, you can now. I didn't go man who put us in convincing a director. Now, I will tell it to you. The kind of day to get over. Eddie did that way. Day tea, day two bar, day tea, auto day. Come on, what is the other? I did a great job, don't have a dating. You are dating. So that under Rapia, Bala, Jera. Oh, Naku, so you know, Nakina, Mabet, or Kina, Blue. I cannot lie in the new bar, Mabaula. And now Utu de Ganyo, Malula. Tamabua, Bissia. Under a chin, I don't turn now, let the child hold a lot, Papa is out of hold it. Under our chair, they are look at a jig. Look at this, don't work at a jig. Hold on, hold on. Don't work at Malay. Hey, Tana ye, Mana ye, Haiti ye. How will I? Who did you come out of the car? Jump with the gala, Nalo Blue Sun and Nalo Blue, when Nigel and Nalo Blue Long Nigel and Sajid. Mana did you at Tongala or Mishida? Mana lie Manu Baran of Baula. Mana Otu de Gani of Malogula. Tamabua Bessia. Tadi Bessia. Oh, but it's at Moba. Yet rather like said, well. Tandara Chin is Tinwara Laje. Mana will let the child of Babisa hold it. Under our chair, look at a day on chair. Any day in a yogi room, believe I is water. However, you can now put to the canvassing a deal of Tanai, Mana, Haiti, Mutabula. I did it, my dear, the name, but they ain't of work. Can I would see like that, like that, Tanai, Mana, Haiti. Jawab balik le, kenali, kenali, hehehe. Adik ini dia tuan. Sudah dia ini tuan dah kaji dah dia ini dia beri itu nunca. Abang lima macam apa dia? Jangan aku. Tapi orang asing tu, tenu ye kanan awal itu dah macam ni. Tenu ye utusan kami si ye kini no, ini tenar ye mana ye dek ye dia macam mana tu? Kali me tua ye, tandera piam mala pama, tandera cim mala cewama. Kali bawa macam mana macam? Macam ni ni, okey lah. Tiada dekai ni dia wahai dia, di tenar ye mana ye dek ye macam tu? Nya long pia. Hodo mala. Halo wa me. Nya long pia. Nya long pia mo dwe, nya long ku bi mo dwe, sia le sia au ma. Hoi. Di nya long nya long a mie ma ni da ku ku da bi mo dwe, sia kong ta ma kong ma lum la lu. Du ba le. Du da wa ri ya da wa go pia ma. Da de di piu de nya long pia ma. Oh, ya? Di dalamnya ada gaya di rumah ini ni luar lo, agan ni ni biru agan ni dia ye, TV dia, siapa? Beli barang, buat apa sih?
ဟုတ်လားဟုတ်ပါပါအေးဒီတော့တခါကြီးတွေတော့မာကြီးဒီနေ့သာသနာတော်မြတ်ကြီးနဲ့ကျုံလုံးဆုံးလုံးမှာမိမိတို့မျက်စီကိုကုသပေးမယ်ဆရာကိုမရှာဘူးလားရှာရှာပါပါယထာဘုဒ္ဓညာနာယတ္ထပရိယတိတဘောယထာဘုဒ္ဓညာနာယဟုတ်တိုင်းမှန်စွာသိကိုရတ္ထဆရာကောင်းတမားကောင်းကိုပရိယတိတဘောမတွေ့တွေ့အောင်ရှာရမယ်ဟုတ်လား အခုရောက်ပြီလို့မြင်နေတာအမြင်မှားလားအမြင်မှားပါဗျာအမြင်မှားကြီးအမြင်မှားကြောင့်ဒီကမှာတဏှာရေးမာနရေးဒိဋ္ဌိရေးထွက်လာအမြင်မှန်ရင်ဒီအရေးကြီးထွက်လာဒီရေးကြောက်ပါမှန်ပါဗျာမတွေ့ဘူးခုတော့အမြင်မှန်လို့လားအမြင်မှားလို့အမြင်မှားပါဗျာအမြင်မှားနေတော့ဘာအရေးကြီးထွက်လဲတဏှာရေးမာနရေးဒိဋ္ဌိရေးတန်ပြောပါ အဲ့ဒီအရေးကြီးထွက်နေပြီဆိုလို့ရှိရင်ပရိသတ်မုပ္ပါကပြတ်မာလာဆက်တယ်ဆက်သွားမှာအပြင်အမြင်မှန်ရအောင်ပညာပါဆိုဆိုတဲ့အခါကျတော့ဒကာကြီးတွေဒကာမကြီးတွေဒီဘက်ကပုထုဇဉ်မြတ်လို့မကြည့်နဲ့ဉာဏ်မြဲလုံးလေးနဲ့ကြည့်ရဟုတ်ရဲ့လားဒီတော့ဒီမှာခန္ဓာဘယ်နှပါးလဲခန္ဓာဘယ်နှပါးလဲ ခန္ဓာပနပါလေအာမေနပါဗျာခုဒီကတရားနာနေရတာပုဂ္ဂိုလ်သတ္တဝါတွေလားခန္ဓာ၅ပါးလေဟုတ်ကြမင်းမာတွေလားခန္ဓာ၅ပါးလေခန္ဓာ၅ပါးအချင်းချင်းနိုင်ရင်ဘာနဲ့ပါဘုံနဲ့နာမရှိသေးဘူးဒါတော့ယုတ်တရားကဘယ်သူကြောင့်ဖြစ်တယ်လဲဒါသင်ရင်ဟုတ်တယ်မလားတော့ပြီးတော့အခုယုတ်တရားခန္ဓာမှာယုတ်တရားမရှိဘူးလားရှိတယ်မရဘူးလားရတာ ရတော့ရတာပဲဒီယုတ်တရားကြီးဘယ်သူလုံးလုံးလုံးမှမသိဘူးဒီတော့ဘယ်သူလုံးလုံးလုံးမှမသိတာကိုသိအောင်လေ့လာတဲ့အခါကျတော့ယုတ်ဆိုတာဟာတခြားကြောင့်ဖြစ်တာမဟုတ်ဘူးအကြောင်းတရား၄ပါးကြောင့်ဖြစ်ယုတ်ဖြစ်ကြောင်းတရားဘယ်နှပါး၄ပါးပါဗျာဒီပါ၄ပါးကဘာတွေလဲပြီးတော့လိုက်ဆိုကြည့်သားမှာကံစေဥတုနောက်ပါလိုက်ဆိုနောက်ပါလိုက်ဆိုဟိုမရသေးတဲ့ယောဂီတွေလည်းရတော့ ယောဂီကြောင့်တရားလေးပါးလိုက်ဆိုပါကံဘုရားရှင်ဟောကြားတာနောက်ကလိုက်ဆိုပါလို့တတိယခါကျပြောတာတော့ဘုရားရှင်ကကြွပြောင်းကြွတယ်ဘုရားရှင်ကမကြွပါဘူးနောက်ကလိုက်ဆိုမရသေးတဲ့ယောဂီအတ္တကလေးတွေရအောင်ယောဂီဟောင်းနေရတော့ရတာပေါ့အတိတ်တွေငဲ့ကွက်ပြီးတော့ဆုပ်ပေးရမှာပေါ့ နောက်ကလိုက်ဆိုပါဆိုပါကံစေဥတုဟာဟာရကျောင်းတရားဘယ်နှပါးကျောင်းတရားဘယ်နှပါးအဖြစ်ကျောင်းတရားပါအဖြစ်ကျောင်းတရားပါအဖြစ်ကျောင်းတရားပါအခုယုံကြည်ရတာတဲ့ယုံဟာယောဂီတို့ ပြစ်လုထားတာဟုတ်ရဲ့မဟုတ်ပါဘူးခင်ဗျာဘုရားပြန်မှာဘုရားဖန်ဆင်းထားတာဟုတ်ရဲ့မဟုတ်ပါဘူးခင်ဗျာသူကသူအလိုလိုဖြစ်နေတာဟုတ်ရဲ့မဟုတ်ပါဘူးခင်ဗျာအကြောင်းကြောင့်ပြတာလားအကြောင်းတရားကြောင့်ဖြစ်နေမဟုတ်ပါဘူးခင်ဗျာအကြောင်းတရားကဘယ်နှပါးမဟုတ်ပါဘူးခင်ဗျာဒါတွေများပါလေကံစေဥတုဟာတံပြောပါဦးကံစေဥတုဟာဟုတ်ပြီဒီတော့ယောဂီတို့ရတာတဲ့ယုတ်ကြီးကိုကံကလည်းပြည့်ပြင
take up candy, I let you get out of this open candy, I let you get it. They got to come to you like you know you are a yellow kill. I am to marry a good choice and to marry a good life. What about to marry a young so cheap than in a lot of choice? Not enough. ที่ว่าเนี่ยก็ช้อยในนี้ช้อยในนี้มันรู้ว่ากูว่าช้อยในนี้มันรู้ว่าอติกังน่ะไม่ช้อยไม่ช้อยหรอกเพราะว่าล่ะกูสิทธิ์แท้อติกังน่ะพิจารณาสู่อกงช้อยอยู่ในนี้มาบ่เนี่ยเพราะว่าล่ะกูอติกังน่ะช้อยได้แต่กังไม่ไปช้อยละได้แต่กังไม่ไปแล้วกูอติกังอ่ะพิจารณาแล้วยกอยู่ส่วนอีตติบ่มาไม่บ่มาบ่เลย
ဟုတ်ကဲ့လားရုပ်ရိုးရတာတဲ့ရုပ်ကြီးရရတာရတာကျွန်တော်တို့မပိုင်ဘူးလေပိုင်ရလားပိုင်ရပါဘူးခင်ဗျာဘယ်သူမှပိုင်ခင်ဗျာပါဘူးအဲ့ဒါကိုရုပ်ရိုးကမသိတဲ့အခါကျတော့ဒီရုပ်ကငါပဲဟုတ်တယ်မလားရုပ်ကငါပဲရုပ်ထဲမှာငါရှိငါဒီရုပ်ပဲရုပ်ကငါဥစ္စာအမျိုးမျိုးပေါ်လေ တကယ်စင်းစင်းတော့ကိုယ်နဲ့ရုပ်နဲ့ဘာမှမတူဘူးသူ့လုံထားတာကဟိုကံလုံထားရင်ကံပိုင်တဲ့ရုပ်သာဖြစ်ရမှာပေါ့ဟုတ်တယ်မလားရောက်ပြီးတော့လုံထားရင်ဖြစ်ပေါ်နေရတဲ့ရုပ်ဆိုရင်တော့ရောပြီးတော့ပိုင်တယ်လို့ပြောရင်မမှန်ဘူးလားမှန်ပါဘူးအခုရောပြီးတော့လုံထားလာကံလုံတာကံလုံထားရင်ဘယ်သူကပိုင်ကံလုံထားရင်ဘယ်သူကပိုင်အဲ့ဒါငါပိုင်တယ်လို့သွားဆွဲတော့မှန်သလားလွဲတယ်လဲ ไอ้มาเดชิเจ้าเฮ้ยตุ๊ปัญชีเราเชิญเราญาติอ่ะอเมชิดาบ่ดิฐิชื่อแต่ปู่กว่าตะโก้กว่าดิฐิชื่อแต่ปู่กว่าตะโก้กว่าคุณนี่เลยย้อนอยู่กันเนี่ยกันปั่นเนี่ยยุคเตียาของยุคนี้ว่าถ้างาหาเว้ยหรือตัวสวยให้ดอกเค้าเนี่ยดุนยาพี่ชีณพี่ชีลงดอกเค้าเนี่ยบาดีเลยโอ้ตะโก้ดิ ตะโก้ส่วนนี้ล้อมกะท่านนิยมชมเมลุเป้ปกปู่นี่อ่ะตะโก้ส่วนนี้เนาะพันธุ์ชุบหนองไปแล้วท้องท้วยอิจฉาไอ้ยอมอยู่ด้วยแต่ตะโก้นี่พี่ชิงอย่างฮ้อเดชิอ่ะอเปเลี้บ้าฉะไล่เฮ้ยอเปเลี้บ้าดีแล้วท้องเนี่ยไม่ฉะอูล่ะฉะครับผมเค้าไม่รู้ซวยเนี่ยเดชิอ่ะไม่รู้ฉะกูกั้นหลุดออกได้พี่ชิงกูซ้อนอีตะติบ้ามาบ่กูอ่ะผู่เจินเนี่ยกันก็ไม่ยี้ไปเลย ဟုတ်လားကံကမေးပြီးလိုက်ကိုကချောကျင်တယ်ဟိုကအယုံဆိုးကြည့်တယ်ပြေးလိုက်ဘယ်လိုကပြေးလိုက်ကိုစွန့်ရည်တတိဘာမှာကိုကချမ်းသာတယ်ကံကဆင်းရဲသားကိုဆင်းရဲသားဖြစ်ဖန်တီးပြေးလိုက်ဘယ်လိုမှမလားဒုတိုင်းဒုတိုင်းမေးကြည့်ရင်ဆင်းရဲကြည့်တယ်လူတယောက်မှမရှိဘူးအကုန်လုံး တော့အကုန်လုံးချမ်းသာဗလားမေးတော့ချမ်းသာပါဗျာချမ်းသာခြင်းရတဲ့ကျင်အတန်းနဲ့ဘာမှမလို့မချမ်းသာဘယ်ကံကမှချမ်းသာစေတဲ့ကံမပါပဲနဲ့အတိတ်ကဒါနကံဉာဏ်များပါခဲ့မှဒီဘက်မှာတတိယချင်းမှချမ်းသာအတိတ်ကဒါနကံမပါခဲ့တဲ့ပုဂ္ဂိုလ်ဘယ်လိုပင်ချမ်းသာခြင်းရတော့လဲခွေမချမ်းသာဒီကိုဖြစ်ချင်တာဘာမှမဖြစ်ဘူး ตุสีมันโลဖြစ်ရဟုတ်ရဲ့လားသူဆိုတာဘာလို့လဲအေးရုံးကြီးတို့ပြုတ်လာတဲ့ကံစီမန္တလို့ဖြစ်ရမှာတဲ့ကမ္မတကောမိကမ္မဒါယာရောကမ္မယောနိကမ္မပန္တုယံကမ္မကရိတ္တိကလျာဏဝဘဘေကံဝတ္တကကမ္မသာဒါယာရောဘဝိတာမိ အင်္ဂါဒီကမ္မတကုကံသာရင်ကိုယ်ပိုင်ဥစ္စာရှိသည်အာမိဖြစ်၏ကုပ္ပစီရပါလေကံလေယောဂီတို့ပြုထားတဲ့ကုသိုလ်ကံအကုသိုလ်ကံဒီယောဂီတို့ကိုယ်ပိုင်ပြည့်စည်ရဟုတ်ရဲ့လားယောဂီတို့ပြုထားတဲ့ကုသိုလ်ကံအကုသိုလ်ကံယောဂီတို့သွားရလာရအရေးပမာကဲ့သို့လိုက်ပြီးတော့ကောင်းကျိုးဆိုးကျိုးတွေမပေးဘူးလားပြေးမလားပေးပါဗျာကိုယ်ပိုင်ပြည့်စည်ရပါလေနေ ကံမဒါယာရောကံသာလျင်အမွေခံဥစ္စာရှိတယ်လူတိုင်းလူတိုင်းချမ်းသာခြင်းပြီမဲ့လို့ကံပေးမှချမ်းသာမှာကံပါမှချမ်းသာမှာဟုတ်ကဲ့ကံမပေးရင်ချမ်းသာမှာဒါကြောင့်ကံသာလျင်အမွေခံဥစ္စာရှိတယ်ကံကပေးတဲ့အမွေပဲရမယ် ယောဂီတို့ဘယ်အမှုမှမရကမ္မဒါယာရောတဲ့ကံသာရင်အမှုကံဥစ္စာကမ္မယောနိကံသာရင်အကြောင်းရှိယောဂီတို့အခုဖြစ်ရတွေ့ရကြုံရလေသမျှကံရှိမှန်တာတွေကြီးရတာမှာအလူစီမှန်တာအလားပြူတာလဲအသားမဲတာလဲယုတ်ချောတာလဲအယုတ်ချောတာလဲချမ်းသာတာလဲ အရပူတာလေအရရှိတာလေအရရကံပုတ်ထုတ်အဲ့ဒါကံကပြည့်ပြည့်ထားတဲ့ရုပ်တရားအဲ့ဒါငါလို့သွားဆွဲလိုက်တော့လွဲဖို့
ไอ้นี่มาทิฏฐิไอ้ขึ้นมาเว้ยพุทธมรรคไอ้นี่มาทิฏฐิไอ้กูตะคาได้เจตนานะถั่วเนาะสึกก็แล้วปิ๋นตาบาปิ๋นตาเสียได้สึกท้องเนาะกูสิสึกอยู่เนาะกูรู้เว้ยสึกอ่ะไม่ได้ยีจีเฮ้ยล่ะสึกอ่ะได้ยีจีสึกเล็กๆจีๆเป็นๆชื่อแล้วกู တော့ကလေးစိတ်တော့ကနည်းတဲ့ပုဂ္ဂိုလ်အသက်ရှိတယ်အနာကင်းတယ်ချမ်းပါတယ်ချမ်းသာတယ်စိတ်တော့ကလေးအယောင်များတဲ့ပုဂ္ဂိုလ်ညံ့ညံ့ဩဇနာတယ်အယုတ်ဆိုးတယ်အကြီးတန်းတယ်အသက်တူတယ်အနာများတယ်စိတ်ကဖန်တီးနေတာစိတ်ကဖန်တီးနေဟုတ်လားကြီးလေတကာကြီးတွေကမာကြီးတွေလူတကာကမတွေနဲ့ဆရာတော်တန်ဃာတော်တွေနဲ့ဆိုရင်ဆရာတော်တန်ဃာတော်တွေကအသက်ရှိတယ် ဟုတ်လားအဲ့အဲ့နဲ့ရှိတယ်နားလဲကင်းဘာဖြစ်လို့စိတ်တော့ကနေတာဘူးဘုရင်တို့တွေနဲ့ဂျန်သူတငယ်ချင်းပေါင်းသေးတယ်ဟိုတော့ရတည်တာအဲ့တော့ပြန်သွားလို့တခါသေးစုံနေကသူတို့ပြုံးနေကိုကမှတ်တော်မှမှတ်ဘူးသူတို့ကြည်တာကိုယ်အဲ့နဲ့အတူတူပဲရှိသေးတယ်ဒါပေမဲ့သူတို့ရုပ်ကအကိုကြီးရုပ်ပေါင်းစိတ်ထောင်းတော့အကိုကြီးနေတာကိုကြီးဟုတ်လား လူတိုင်းမှာလည်းဒီလိုပဲစိတ်ချမ်းသာတဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကရုပ်တည်ကြည်လင်တာပဲအသက်တည်ရှိတာပဲနာရီကင်းတာပဲစိတ်ရှင်းရမှုများတဲ့ပုဂ္ဂိုလ်တွေကအဲရုပ်ရှင်ရင်သာဒီမြင်ကြနာယောဂါတွေများတာပဲအသက်တည်တူတာစိတ်ကလည်းပြုပြင်တာဟုတ်ရဲ့လားအဲ့တော့ဒီစိတ်ကပြုပြင်တာလို့ဖြစ်ပေါ်နေရတဲ့ရုပ်တွေကငါပိုင်ငါဆိုင်လို့လို့ဖြစ်ပါလားမဖြစ်ပါဘူးငါပိုင်ငါ
ဖြစ်တာတကုံးဆိုရင်ဘယ်လေးမှထောင်မကြဘူးလားကြောင်ကြားတယ်နော်ကြားတယ်ဥတုကလည်းဒီယုံကြည်ပြုပြင်တာအခုပူတဲ့အခါကျတော့ဒကာကြီးတွေဒကာမကြီးတွေညနေတွေကြည်လိုက်ရင်နွမ်းပန်းများနေထိထားတော့နွမ်းနေတယ်လို့ပေါ့ဟုတ်ရဲ့အဲကြောင့်ဥပဒေလိုတရားဟောတဲ့အခါလည်းပဲရေဖြန်းတဲ့သဘောမျိုးနဲ့ညလိုရှင်းရှင်းလေးဟောပြရသူတို့ကခင်ဗျားတို့ညနေတွေကဒကာထဲမှာပဲဟင်နွမ်းနေတယ်အဲလိုနွမ်းလဲဆိုဥရုကဥပြင်းနဲ့ဥတဲ့ဥရုကတိတ်ပြင်းထန်တယ်အပူကြီးကမကြီးများဘူးအပူကလွန်ကဲဘူးလွန်ကဲတော့နွမ်းတာဥရုကအောင်မပြုတ်ရင်ဘူးလားဘူးကတော့လမ်းရင်လေဟောဥရုကနွမ်းအောင်လုပ်ထားတော့ရုပ်ကြီးကဖြစ်နွမ်းနေဒါကြီးဒီရုပ်ကပုံမပိုင်ဘူးပေါ့ပိုင်သလားမပိုင်ပါဘူးရုပ်ကဥရုကနောက်အာဟာရဟုတ်ရဲ့လားအာဟာရကြတော့ဘိုးတော်ကြီးတာလေးလေမစားသေးညနာတစ်မျိုးစားပြီးညနာတစ်မျိုးစားပြီးတော့မှဟင်းကောင်းရင်ညနာကဟင်းမကောင်းရင်ညနာကအဲ့တော့ဘယ်သူကပြုပြင်နေတာအာဟာရပြုပြင်နေတာဟုတ်ရဲ့လားသိတင်ရတာတဲ့အာဟာရလေးများစားရင်ညနာလေးကိုကြီးလို့ဟုတ်လားညနာလေးကြီးတယ်ဆိုတော့အဲဒါကကျမကြီးတွေကောင်းလို့ပေါ့အဲလိုဆရာတော်ကြီးတပါမေ့ရှိတယ်အရှင်မရဒကာကြီးကြောက်ွက်လျှောက်တယ်အရှင်မရအရှင်မရတို့များအသက်ရှိလိုက်တာအနာကင်းလိုက်တာဘယ်လိုစေဝါတွေများပြီးဝဲလို့လဲဘုရားလို့လျှောက်တော့အေးငါကတော့တူတူကြကြဘယ်စေဝါမှမပြီးဝဲပါဘူးကွာကြိုက်တာကိုမစားဘူးကွာတဲ့တာကိုစားတာဟုတ်ပြီဘယ်လိုလဲเออจ่ายตาอุซาหลุတော့မရဘူးတဲ့တာอุซาအဲ့ဒါမှအာဟာရမျှတာအဲ့ဒါလို့အာဟာရမမျှတာရင်လည်းခန္ဓာကိုယ်ကမဖောက်ပြန်ဘူးလားဖောက်ပြန်ဖောက်ပြန်တာပေါ့ဒကာကြီးတွေဒကာကြီးတွေမာကြီးတွေကတော့မဖောက်ပြန်ခြင်းဘူးသို့တော့အာဟာရမမျှတာရင်ဘာဖြစ်လဲဖောက်ပြန်တာခါကြီးရုပ်ကိုရုပ်တရားရတာရထားတာမပိုင်ဘူးသူ့ပိုင်ရှင်မရှိဘူးလားရှိတယ်သူပိုင်ရှင်ကဘသူတွေလဲပြီးတော့ကံစေဥဒုအဲ့ဒီအကြောင်းတရားလေးပါးကဖြစ်စေဆိုလို့ဒီယုတ်ကြီးကမမမမနဲ့ဖြစ်နေရတာနောက်ဆုံးတွေဒီအကြောင်းတရားလေးပါးကပြည့်စေဆိုရင်ဒီယုတ်ကြီးပါလေအဲဘုံဘုံလဲပြီးပြည့်စီရ
Tapi ini dekat ini di rumah ini, ya ada jubia ngapai ngasai hoen. Tu cang dia apa yang napa? Aimari cang dia apa? Iya, sesuatu yang dia lah ayun duara juga payah. Nasi semua bahasa ibu. Kalau boleh ni dekiri terjadi macam apa? Panjang lu borah hoen. Tu aku lulu borah hoen. เจ้าจะอุ้มจิตาละจงเรียนจงจิตาเจ้าเรียนจงเรียนก็บ้านเนี่ยบ้านเลยอายุเนี่ยว่าเป็นเจ้าอินเดียสีเนี่ยสิเดียสีเนี่ยสิงห์อ่ะเจ้ามีสิงห์อ่ะจูน้าเนี่ยดังอ่ะเจ้าจ้าสิงห์อ่ะจูนักเขาเนี่ยดังอ่ะเจ้านั่นสิงห์อ่ะปูเนี่ยคือที่เดียร์อ่ะ ตัวที่เจ๊กยันนักเอาเจ๊กจูเพราะอะไรมันนอนเนี่ยจันทร์ดีเดียร์ก็จอคือตัวจันทร์ที่เจ๊กอ๋อตู้จ้องจ้องตู้จูบพี่เนี่ยแล้วอยู่ตอนนั้นมาพี่นี่ได้สิกรีเดียร์เลยเว้ยผู้พี่เขียนนั่นลูกพี่ด่าเขาเองนะตู้จ้องจ้องตู้จูบพี่ด่าดิเขาเองนะตู้จ้องจ้องตู้จูบพี่ด่าดูดีสิกรีเดียร์ดูว่าไปจ้องเนี่ยอะไร เอ้าเราอยู่ว่าทางอาศัยอาศัยมันแสนเนี่ยอ๋องาศัยสุดหรอฮะดูว่าไปเชียงอ่ะว่าอายุวาระว่าก็ไม่ได้ดีเนี่ยทางอาศัยอาศัยก็เชียงอาศัยก็ดูเลยอาศัยที่ดีมันเยอะจังสักกูงาลุวิญญาณอัตตาโดดแต่มันนุบัติดี วิญญาณสิ่งสุดเดียวกูอาจจะต้องอาหูเวทมนุบัติดีบัดเหี้ยทั้งหมดมาเรียนรู้สิ่งที่เขาเรียนเด็กที่ยิ่งขวบดูดูมั้งล่ะยกูงาที่ยังใบยิ่งขวบไหมเนื้องาที่เล่ใบยิ่งขวบไหมโอ้ยกูเนี่ยเนี่ยทำจีเวกันเนี่ยสิ่งที่ยังอาลุทิมาเวทที่เด็กที่ยิ่งขวบมา เด็กๆก็ตอบไปเลยสิเองโอ้ไงยูสูงงานไงยูเงินสูงอีกหรอไงเขียนมาไปสิหรอแต่นายกบอกมาบ้าอุ่นละแต่ที่ยุ่งเราจะบอกไปสิหรอเองอาสาในงานตัวในงานลูกในไงในเนี่ยสิหรอมานายกบอกบ้าอุ่นละไอ้ตัวเหี้ยกี้อ่ะอันนี้มาไม่อะไรเนี่ยตาเหี้ยดีทุนไอ้ตัวเดียร์เนี่ยเนี่ยจิตใจเด็กข้าจะรำมางาลาเยอะ งานนั่นแหละยุ่งงานเงียบเงียบดีเฮ้ยนะยุ่งงานเจ้าเนี่ยที่ไหนเดียกข้าจะรู้แก่งานที่รู้ว่ายาวจังไม่มาปกปิดตัวด้วยจะลายยุ่งงานรู้ด้วยยุ่งงานรู้ด้วยแล้วแต่ฉันเนี่ยที่ฉันเนี่ยสิแกเนี่ยสิเนี่ยจีรู้ด้วยแล้วล่ะเนี่ยเนี่ยสิเนี่ยจีรู้ด้วยยุ่งงานข้างหน้าเนี่ยเนี่ยสิเนี่ยจีรู้ด้วยแต่ฉันด้วยแล้วยุ่งงานรู้ด้วย ยุ่งนั่นด้วยเรื่องสุลุ่ยสิชีดังานเลยยุ่งเนี่ยตีดังานเลยอาชีพเนี่ยดีไม่กล้าอยู่ละเอ้ยเอ็งรู้สึกยังเด็กที่ยิ่งเข้ามาละด้วยโอ้งานสุดาเป็นมาชีดูเลยด้วยชีดังานยุ่งเนี่ยเนี่ยวันนี้วะยุ่งเนี่ยนั่นลูกตีเลยด้านนี้ด้วยเนี่ยเด็กที่ยิ่งไม่อยากกล้าอยากกล้าอยากกล้าเลยเข้ามา ที่ที่ช่วยได้สุดที่ยงนางูยงนางูมันตีได้ตัวจังทันเช่นเช่นเลยอะไรยงนางูยงนางูว่าจะมันตีได้ไม่รู้ยามเมื่อยามเมื่อสิ่งเนี้ยมันจีเวนเนี่ยการเมื่อสิ่งเนี้ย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 จีเวนเนี่ยการเมื่อส
ကျောင်းကငါဆွဲတယ်လို့ထင်လိုက်ရင်ငါလို့ဆွဲလိုက်ရင်အဲ့ဒါတက်ကာယဒိဋ္ဌိခိုင်နေရတယ်လို့အမှန်ကြီးလို့ထင်လိုက်ရင်သတ္တတဒိဋ္ဌိဒီယုံနဲ့ချုပ်ရောက်သွားနောက်ဘာမှမဖြစ်တော့ဘူးပြီးတာပဲပြတ်တာပဲလို့ယူလိုက်ပြန်တော့ Don't know what me do, I'm a pigeon of you that I can't miss it.
ကံမြင့်စီနဲ့ကြည့်တော့ခဲ့ယုံနံကိုအမိပြုပြီးတက္ကရာဒိဋ္ဌိတတ္တဒါဒိဋ္ဌိဥစ္စရာဒိဋ္ဌိဒိဋ္ဌိအရေးကြီးဘုရားကဘုလားတွေ့လားဟုတ်လားဟုတ်ဆက်လာရအရေးကြီးရတဲ့ခါကြီးတွေဒီမှာဘုမာလာအပဲလေးဘတ်တော်ချက်ဘုရားဟုတ်လားအဲ့တော့ယုံနံကိုငါဆွဲလို့အမာခဲ့သူထင်ညံမွဲတဲ့ဘုသူဇင်ရဲ့ဟောညံမွဲတဲ့ဘုသူဇင်ဆိုတာအတုတ္တဝါဘုထုပ်ဇင်တော့ ညံမွဲတဲ့ဘုသူဇင်ဆိုတာအတုတ္တဝါဘုထုပ်ဇင်တော့အကြမ်းမြင်ဘုသူတ္တမရှိတဲ့ဘုသူဇင်ဟုတ်လားညံမွဲတဲ့ဘုသူဇင်ဆိုတာကညံမျက်စိမရှိတဲ့ဘုသူဇင်ကံမျက်စိလောက်သာရှိတဲ့ဘုသူဇင်အဲ့တော့ညံမွဲတဲ့ဘုသူဇင်ရဲ့သူ့မမြင်အကန်းယုံနံကိုသူကံမျက်စိနဲ့ကြည့်လိုက်တော့ယုံနံလုံးမသိတော့ဘဲနဲ့ငါပဲလို့သွားကြည့်တော့သူမမြင်ဘူးကံတော့ ဟုတ်ကဲ့အဲ့တော့ညံမွဲတဲ့ပုထုဇင်ရဲ့သူ့မမြင်အကန့်နာယုတ်တွေကြော်ကြမ်းလို့လိန်ညာမမသိရှာနန်းလေးယုတ်တွေကသူ့ကိုငါကောင်းသူ့ကောင်းလုပ်ပြီးတော့လိန်ပြနေတာအဲ့ဒါသူအဟုတ်မှန်ဟိုမျက်နဲ့ကမကလိန်ညာပြီးတော့ပြတာကိုဟုတ်တယ်လို့ပေါ့ဟုတ်ရဲ့လားမျက်နဲ့ကမလိန်ညာပြီးတော့ပြတာကိုကြည့်တဲ့သူကဘာလဲအဟုတ်တယ် ဘဝနာယုတ်တွေကငါကောင်းသူအောင်လုပ်ပြီးတော့တာယုတ်သမီးကိုလုပ်ပြီးတော့ပြနေတယ်ငါယုတ်သူကိုလုပ်ပြီးတော့ပြနေတယ်အဲ့ဒါကိုသူကငါပဲလူပဲတကယ်ဆွဲလိုက်တော့သူကဘာဖြစ်သွားဒိဋ္ဌိဖြစ်သွားဟုတ်တယ်မလားဒါတော့ငါမဟုတ်တဲ့နံယုတ်နှစ်ဖြာရဲ့ဟောညာနဲ့စီလေးနဲ့ကြည့်လိုက်ဆမ်းပါအဲ့ဒါမင်းငါဆိုတာမရှိပါဘူးဟုတ်ရဲ့ငါမဟုတ်တဲ့နံယုတ်နှစ်ဖြာရဲ့ငါတန်တန်ဖန်
เบมาเลตุเบมาเลตาเบมาเลตมิเตชิดาว่ายุคเนี่ยนำบาลาลุไปไม่ใช่จะไม่ได้มาดีเฮ้ยที่ไหนที่ไหนก็ฮอดเฮ้ยที่ไหนเยอะกว่าเฮ้ยนะเฮ้ยที่ไหนก็ดีละมาช่วยดูบางเมื่อที่ไหนจีรุเลยมีเมื่อที่ไหนจีบ้าโอ้บางทีมันงู ปกติอย่างกันมันชื่อแต่เด็กเสียไปแล้วจีไรอายุก็อายุขึ้นมายมจะบลัดบ้างชุดอะไรมันเนี่ยอายุก้างาล่ะงามหูอีกตุ้มยาล่ะทำไมไปดูเนี่ยอายุอ่ะอายุก็เพราะอะไรอายุอ่ะอายุก็เพราะอะไร มันเนี่ยมันชีเดเนี่ยมาดูเดียวกันยาจีเลยเดียวมันเนี่ยยิ่งจริงงานเราไม่รู้มาเข้าใจเลยอายุก็อายุก็เพราะอะไรตัวเราเข้าใจมาเลยอายุไปบ่เบี้ยเก่งงานสูงสุดที่เสียงอายุก็เจ้าตัวมาบอกผู้ยังไม่มาผู้คนนี้งานสูงสุดเพราะอะไรตัวเราสูงสุดที่เสียงยาดังงานมาบูรณะลงมือยามชิมแล้วเบี้ย พี่ถามว่าเออบ้าบลูมาอะไรมาเนี่ยมาที่เนี่ยอายุอายุเบลูมาเลยโอ้ยบ้าบ้าเลยอายุอายุเบลูมาเอ้าเราอายุเรามาบุกว่างาเว่ก็ตัวเว่ที่เราตัวสุดเราเว่บุกมาพูดมาเลยขนาดงาว่ายุ่งงานบ่าวดีอะการเมืองสิ่งไหนที่ใหญ่ๆกันจะเอางาเว่ตัวเว่ตัวไหนมาไหนเด็กที่ใหญ่ขึ้น แต่ที่นี่ก็ยังเป็นลูกที่เรียนอยู่เนี่ยโอ้ยังไม่สิ้นเนี่ยที่เรียนอยู่เนี่ยก็ยุ่งนะยุ่งนะโอ้เพราะอะไรบ้าเลยยุ่งนะยุ่งนะโอ้ยุ่งนะโอ้ยุ่งนะลูกที่เองโอ้เว้ยอันนี้มาละอันนี้มาอันนี้มาดูไม่ใช่เรื่องดีแล้วแต่มาเรื่องดีแต่มาเด็กที่ยาวยังไม่ใช่เรื่องดีกันเมนตัวเราลูกเนี่ยยาลูกดีละเฮ้ยอันนี้มายาบัวยี่จิรุเพราะอะไร อันนี้มายาบัวเลยบาลูอ่ะมันเลยตัวเราเชียงของตมางเชียงบุรีอันนี้เชียงของตมางเนี่ยสูงมากตัวเราของพี่เอาหนามที่เราเตรียมมามันเอาไว้ในรถที่เด็กที่อ่ะมันเบี้ยวหุ่นเหรอเบี้ยวว่ามันเบี้ยวหุ่นเหรอมันเบี้ยวหุ่นเหรอโอ้อันนั้นเราเองก็เที่ยงเตาลีมังกาละเฮ้ยมีสิ่งใดจะเป็นตัวเราบ้างบุกเชิดว่าละบ้านาลู แต่ยานาลูตู้ไปยานาคาเรียนยานายเอาจ้องบูราดิจ้องบูเลยเว้ยที่ลานี้อยู่วิโรดเวลาจ้องทุ่ยพิพิยานา
Now the Kajara Mavia Nibiro, they made it a Gadina Lura Miyamuka, that's why we are holding the Yahoo, Mamma Dada Nam. Now we will never be the Napian Horn and Mamma Bimekwa. What's that? I thought, do you see the Kajara do the Indian Lalo Mayara? Anyone, that's why we are the Arago, Sudu Saisa, Manaulana. Narago. Now I got to the best of Yale, come now in Yanet, Jiwa, Pogo, that one machine, who young men are very serious, they said, I'm home now. Do I ever the Kanama where they are? Mummy did and Mummy on would have a Kananian, Sanji, the Susan in Nalago, Kanarin, Yandu, and Hilado, Pogo, that what was like young men and do. But I'm not thinking and every, not one and every, not when you're an every, oh, my daughter, I'm she will have it. Anna Lucia. ဒီအမနာလို့ကတော့တခါကြီးဒီမိုက်ကြီးရုပ်ကြောင်းလည်းမသိဘူးနာကြောင်းလည်းမသိဘူးရုပ်ကြောင်းနာကြောင်းမသိရင်ဒိဋ္ဌိဆိုတာမကွာနာဘူးမကွာနိုင်ရင်ဒိဋ္ဌိမှမကွာလို့ကတော့တခါကြီးဒီမိုက်ကြီးဒုမင်းကြီးပဲဖြစ်ဖြစ်နာမင်းကြီးပဲဖြစ်ဖြစ်ဇမာမင်းကြီးပဲဖြစ်ဖြစ်ဒုမင်းနာမင်းဇမာမင်းဆိုတာကကာမဝရကုတုကအရှိဟုံတော့ဖြစ်တာဘူးအဲဒီကာမဝရကုတုကအရှိဟုံတာကုံသွားပြီဆိုရင်ဒု
ยุคนามติไดฐิมากว่ายุคนามตินี้ตัวละบาลงติเตียมนาลูเตียมนาลูยกผู้ยงลงมตินางงนางงลงมติด้วยไดฐิอ่ะมากว่าတော့ยุคนามติไดฐิมากว่าปกโกมาเลยดูด้วยเสร็จญาณมาตะจา โมเปียเปียนมาผิดตรงมาแลขันธ์5ปิ้วกล้วยกุตุเสกผ่องด้วยเปยหวายยอมเมรารีเตียมนายยงยงนายยงมติยงยงนายยงมติเดธิยะมากว่ามากว่ารู้สิเองเนี่ยหลูแท้มาอเมตทรงผิดแต่หลูมีนี้สัจจามีนี้เฮ้ยนะเมเนมาเรามาอเมตทรงว่า เสร็จจามีดูรวยเสร็จจานัดแท้มาอเมตทรงว่าอาจารย์นัดมาตะจาฮล่ะยะมามาเลยเป็นยะมามินีโมเปียเปียมาผิดตรงมาแลขันธ์5ปิ้วกล้วยกุตุเสกผ่องด้วยเปยหวายยอมเมรารีเฮ้ยล่ะเตติกวาลุล่ะไม่กวาลุล่ะไม่กวาลุเอ้อนึกว่าอีเดะกมวาอีดิขันธ์5วิญญาณเนี่ยดิ ปกโกตัตวะชื่อมาล่ะยุ่งเนี่ยนําไปชื่อเอ้ยยุ่งเนี่ยนําไปชื่อแต่ดุติยะเดชิยะยิ่งพระบ่าวมะล่ะครับไม่ถูกต้องเดชิยะยิ่งจอกว่าเดชิยะยิ่งว่าเปี่ยวกว่ามีสมมุติชื่อเนี่ยดกายีเดชิยะมายีเดชิยะตนายิ่งก็ลาออกมะลาออกมาเดชิยะยิ่งกว่าก็มีสมมุติดกายีเดชิยะมายีเดชิยะที่ได้มณีได้ดิเดชิยะความนี้อนุบันลงออกมาอธิญญาณเนี่ยเดชิยะความนี้บ่าลงออก ဘုရားရှိပိုင်းတရားဆိုတော့ရှိပိုင်းမှာဒိဋ္ဌိခေါ်တဲ့တရားပေါ့။ဘုရားဗုဒ္ဓဘာသာဥပဒနာလို့အထုတော်မယ်ဆိုလို့ရှိရင်အတိဉာဏ်နဲ့ဒိဋ္ဌိမခေါ်ဘူးလားခေါ်။ခေါ်မယ်။အဲ့တော့ယုံကြည်လို့ကံမျက်စိနဲ့မကြည့်ပါနဲ့ခန္ဓာကိုယ်ဉာဏ်မျက်စိနဲ့ကြည့်။ဘုဂဝတ္တဝါရှိသလားယုံနေတာရှိလား။ဟောဘုဂဝတ္တဝါဆိုတာအပြောအနေနဲ့တော့ရှိရင်ရှိမှာပေါ့သဘောအနေနဲ့ကြတော့ ရှိဘူးတကယ်ရှိတာကသဘောအနေနဲ့ဘာနဲ့ပါရှိလို့။အဲယုံနေနန္ဒရှိပါတယ်လို့သိရင်တဲ့ဒိဋ္ဌိမစင်မနှင်းပါ။အဲဒိဋ္ဌိစင်ပြီးတော့မှယောဂီတို့ကဒီတိုင်းမနေပါနဲ့တဲ့အဲ့ဒီယုံနံကိုဉာဏ်နဲ့ကြည့်ပါ။ဟုတ်ရဲ့လား။ဒါတော့ယုံကြည့်တော့လေတော့ပတိတိရူပံဆိုတော့ဖြစ်ပြီးတော့ပြတ်သွား။ဖြစ်ပြီးပြတ်သွားခြင်းကြောင့်ဒီတရားတွေမြဲတဲ့တရားလားမမြဲတဲ့တရား။ อนิจจาละอนิจจาละเอออนิจจาอยู่ถั่วแล้วจ้องว่าไอ้ที่อยู่กันนี่บาตรอนิจจาอนิจจาอยู่ถั่วแล้วนั้นที่ไหนได้ดีใจมั้ยนั้นก็เลยไปเจอดอกนั้นญาณนี้ที่รอผิดที่รอผิดแล้วเนี่ยเดี๋ยวล่ะไม่มีเลยเตียอนิจจาละอนิจจาอนิจจาอันนี้มันอนิจจาอยู่ถั่วยกจิแล้วอนิจจาอนิจจาอยู่ถั่วแล้ว งานนี้ดิมาบ่าတော့นี่ยกจิแล้วนิพพานนั่นจิแล้วนิพพานอันนี้อนิจจอยิ่งเนี่ยอนิจจอยิ่งถั่วออกจิอ่ะเนาะเข้าเหรอล่ะโทษดู
ဒီယုံနံကဖြစ်တည်တဲ့ခြင်းကြောင့်ချမ်းသာတဲ့တရားလားဆင်းရဲတဲ့တရားဒုက္ခလားဒုက္ခဟောဒုက္ခအရင်ထွက်ဉာဏ်နဲ့ဒီမှာထွက်မှာဘုရားမလားခန္ဓာကိုယ်ဉာဏ်နဲ့ဒီလို့ရှိရင်အနေစာအရေးထွက်ရအောင်နောက်နေ့နာမကဒုက္ခအရေးထွက်ရအောင်ဒီခန္ဓာငါးပါးဒီဟုတ်အကြောင်းတရားတွေကပြည့်စုံမှန်သားလို့ဖြစ်နေတယ်အကြောင်းတရားကပြည့်စုံရင် ကိုယ်ပိုင်ကိုယ်တိုင်တရားတွေဟုတ်ရဲ့ကိုယ်ပိုင်နဲ့ဒီသူ့ပိုင်နဲ့အကြောင်းတရားတွေရှိပြီးသားလေကိုယ်ပိုင်နဲ့တရားလားမပိုင်နဲ့တရားအတ္တလားအနတ္တအဲအဲ့ဒီမှာအနတ္တအရေးထွက်ကံမျက်စိနဲ့ကြည့်လို့လားဉာဏ်မျက်စိနဲ့ကြည့်လို့ဉာဏ်မျက်စိနဲ့ကြည့်တဲ့အခါကျတော့ခန္ဓာ၅ပါးကိုဉာဏ်မျက်စိနဲ့လည်းကြည့်လိုက်တော့ဘာအရေးတွေထွက်လာလဲအနေစာအရေးဒုက္ခအရေးအနတ္တအရေးအဲ့ဒီ
ပါပိစာတရားတွေချုပ်သွားတာဟုတ်ပါပိစာချုပ်သွားတဲ့အခါကျတော့နိဗ္ဗာန်ပင်စဖြစ်တယ်နိဗ္ဗာန်ပင်စဆိုတာတရားမဟုတ်ဘူးနိဗ္ဗာန်ကြွားနိဗ္ဗာန်အရင်ထွက်ဘူးလားထွက်ပါတယ်တနည်းအနေကြအရင်ဒုက္ခအရင်အနတ္တအရင်ထွက်တယ်လို့ပြောရောမမှန်ဘူးလားမှန်ပါဘူးနိဗ္ဗာန်အရင်ထွက်တယ်လို့ပြောရောမမှန်ဘူးခန္ဓာကိုယ်ဗာမျက်စိနဲ့ကြည့်လို့ ညာမျက်စိဒီညာမျက်စိကဆရာသမားတက်ပြီးမှရတယ်ဘုဒ္ဓတက်ပြီးရဆရာသမားကဟေ့မင်းတို့တဏ္ဍာရှိတာကပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးကွာယုံနဲ့နံပဲမင်းတို့တဏ္ဍာရှိတဲ့ယုံနဲ့နံကိုမင်းတို့ညာနဲ့သိသိချာချာကြည်လမ်းမင်းတို့ကကံမျက်စိနဲ့ကြည်ပြီးတော့ပုဂ္ဂိုလ်တတ္တဝါလို့မြင်နေတယ်ပုဂ္ဂိုလ်တတ္တဝါလို့ထင်းနေတယ်ညာမျက်စိလေးနဲ့သိသိချာချာကြည်လမ်းမှာမင်းပုဂ္ဂိုလ်ဆ
ไอ้ที่ตรงนี้ขันธ์อะไรมามันงาลูกย้อนอีกอ่ะแกงาสุราบาลเลยเปียนะงาสุราเป็นรูปอ่ะฮะงาสุราสิใช่ป่ะขันธ์งาบาเป็นเหมือนกันยกอยู่ขันธ์อะไรมาฉิดาก็หอกเปียนเนี่ยตบอดียาตะคู่ฉิมั้ยขันธ์อะไรตบอดียาตะคู่ฉิมั้ยมัดอะไรตบอดียาตะคู่ฉิมั้ย ยุบเปลี่ยนในตบอดียาตะคู่ฉิมั้ยตีในตบอดียาแต่ผ่องเปลี่ยนน่ะงาล่ะครับผ่องเปลี่ยนน่ะผ่องเปลี่ยนในเตียะผู้บ่รู้บ่ผ่องเปลี่ยนในเตียะผู้ขันธ์ละเอางาล่ะครับมัดตาละเอาครับเอ้ยยุบเปลี่ยนน่ะเอาครับตีละเอาครับตู้ตบอดียานี่งาว่าสิบ้องกวยจิตะตะดามุดีตมุติเทศานิยะตะคันธ์งาว่าลูกครับปรมัตถเทศานิยะเจอတော့ผ่องเปลี่ยนน่ะเย ခန္ဓာရာရဲ့မှတ်သားရာရဲ့ယူပြင်သားရဲ့တိဒီတဘောတရားငါးခုလေးပဲအဲ့ဒါကိုပဲတခါကြီးကဖောက်ပြန်တာကိုငါလုံလို့ခန္ဓာရာကိုငါလုံလို့ဖောက်ပြန်တာကိုလည်းငါဖောက်ပြန်ငါရုပ်ဖောက်ပြန်တယ်ငါဖောက်ပြန်တယ်ခန္ဓာရာကိုလည်းငါခန္ဓာရတယ်အဲ့ဒီငါးပါးကိုအချုံးလိုက်ရင်တော့ယုံနေမှာပေါ့အဲ့ဒီငါးပါးကိုငါလုံပြီးတော့စွဲနေတာတကယ်ရှိရှိကညာနဲ့ကြည့်လိုက်တော့ငါဆိုတာရှိသလား ตู้สราวะရှိတယ်ရှိပါဘုရားရှိတာကဘာနဲ့ပါရုံနေနာမရှိဘူးရုံနေနာကိုရုံနေနာလို့သိလိုက်ရင်ဒိဋ္ဌိတွေမရှင်းဘူးလားရှင်းပါဘူးရှင်းသွားတာပေါ့အဲ့ရုံနာကိုလည်းညာနဲ့သိတော့ကဲမြဲတဲ့တရားတွေလားမမြဲတဲ့တရားတွေမြဲတဲ့တရားတွေမိစ္ဆာလားမိစ္ဆာလားသုခလားဒုက္ခလားအတ္တလားအနတ္တလားသစ္စာကိုလည်းတော့ဘာသစ္စာဒီနေ့ဉာဏ်က ตนามานะเดชิโซเดปัพพิสัตติยะติเตซวาระอนุติยะตมุติยะชุโลโดกะติเป็ดทวาระนะเอ้ยชุณังญานะจิมาปิสสะ4บาติเอ้ยปิสสะโซดาโมโมมามะจิขันนามาเวสิปิสสะโซดาโมโมมาละขันนามาขันนาวญานะจิมาปิสสะติเอขันนาวบาเนจิญานะจิติรอ ငါရှင်တို့တဲ့တင်တို့ရဲ့ခန္ဓာကိုယ်တင်တို့ရဲ့ကံမျက်စိနဲ့မကြည့်လိုက်ပါနဲ့ငါပေးတယ်ဉာဏ်မျက်စိနဲ့ကြည့်ပါလို့ရှင်ရှင်ပုံနာမထေမြတ်ကမဟုတ်ဘူးလားဟုတ်ပါဘူးဟုတ်တယ်ပြီးတော့အရှင်အနန္ဒမထေမြတ်ကြည့်ရလဲပဲအဲမျက်စိလေးမိတ်ပြီးတော့ပဂရိမျက်စိလေးမိတ်ပြီးတော့ဉာဏ်မျက်စိနဲ့ခန္ဓာဘက်ကိုမကြည့်ဘူးလားကြည့်ကြည့်တော့
Dao jang mi ma pu gu tat tawa tui da la, yong ne nong tui da la. Dao mi do le ne si le pe pi do nyan ne si ne jida ma, pu khana ku nyan ne jida ma, pu gu tat tawa tui ma la, yong ne nong tui da la. Yong ne na me tui di so lu si ye di tui a di mi a, a mi ma la, a mi ma la. อมีมันยောက်ยินอมีมาหยอดเดอมีมันก็ธรรมาทิฏฐิอมีมาก็ธรรมาทิฏฐิหยอกยินวิชชาทิฏฐิหยอกยินเข้ารู้ป่ะล่ะเอ้ยวิชชาทิฏฐิหยอกปุ๊บมาดิยุคนั้นกูไปตะพันเปลี่ยนญาณเนี่ยจิตรเอ้ยยุคเรียกก็แล้วไปพอเปลี่ยนไล่เปลี่ยนสีไล่พอเปลี่ยนไล่เปลี่ยนสีไล่งั้นเรียกเรียกแล้วผิดไล่เจ็ดไล่เจ็ดไล่เจ็ดไล่เกเมี้ยนๆไข่งั้นเนี่ยเตียชื่อล่ะชื่อครับอมีนิจจาล่ะอนิจจา ทุกข์ล่ะทุกข์อัตตล่ะอนัตตะทิฏฐะบ่เลยเหมือนสุบาติสาทุกข์ล่ะทิฏฐะชุเรญญังล่ะทิฏฐะบาติสาเตยาริเตราก็ทุกข์ล่ะทิฏฐะไอ้บ่ทิฏฐะนี้บ่มีมีลาติทิฏฐะไอ้นี่มาอาชิอานันนากุโรเนี่ยตะคาเรงาหาเตยากุนาญญังล่ะขันธะแล ပြီးတိရတဲ့အခါကျတော့ယုံနံပုံမှာဉာဏ်ရှင်းပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စအတွင်းဉာဏ်မရှိမပေတ္တဗုဒ္ဓပေတ္တလိုက်ကြတယ်ဒိဋ္ဌိနဲ့ဝိသိကိစ္စအတွင်းဉာဏ်မရှိပေတ္တလိုက်တဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်လို့ပြောမလဲအဲ့ဒီအရှင်အနန္ဒာဘာတီသွားလဲဉာဏ်အနန္ဒာဘာတီသွားပါလိမ့်ဉာဏ်သောတာပန်တီသွားတယ်ဆိုတော့ဒကာကြီးတွေကမကြီးတွေယုံနံကိုကံမျက်စိနဲ့ကြည့်
Nyanyesi yabu dua jalan siang aku mangang tanpa waktu dua kong biari menamla nama. Ayam eh nama yongjong kongong di me nanjong kongong di me yongjong nanjong kongong di ma yong na boman yi dua ni de dekji mabio gula biu ma. Edi biu uci kaisa mabio gula. Edi ne uci kaisa biu ye babo gu. Edi ne uci kaisa biu da babo gu. Si anak anak dari uci kaisa cuci jam si biu gua le dua babo gu biar doa. Abi di dia ha yula si anak anak tota mandi dia dia lah. Si anak anak tota mandi gan dia lah. Kadu halu di balik. Si bunga no si anak anak amnya sabiannya lugu cene nida. Kami tu daya ya lah jero. Si bunga halu daya ya lah. Tu tawakannya tu no. Tu tawakan itu yang itu alai alai jadi rojim bobo siaran biasa je. Tawakan apa sih ni? Tiada tu je bobo ni bikin jauh. Yang itu di, jadi rojim bobo siaran biasa je. Tawakan, hodoh mana? Ani, tapi siapa ni? Tapi yang tu ni ni dia cikama siaran biasa ini orang dia ni, mami betul. Yang yang bikin ni, cuita buat ni atuk mesuhin. Siapa naga, halu si anak anak tota mandi dulu. Jadi kalau yang mabuk syarab ya jadi hoye le yogi lo bati nai le. Eh, betul bati nai dah. Hua ubah makui dah. Syarab ya ni ada ni je ni ada hari ni dia dia. Yogi jom na jom kana jom da jom tisa jom. Hari tu hoye. Di dia ni ni je ni ada yogi lo amianan na ni ada kajar. Yogi lo mah ati ni ane lo dekia pengong jom ni mana. Biok la biok. Tengjan luar ni kah. Dengan tawa biar, dengan demi biar, dengan mira biar lo, jauh abis, jauh niat lo, lebih demi lo, sekeja, adik aro, oh, dah demi mimi cura, jauh bawa li, dua aro, kena ngapa? Adik adik guru ini, adik guru ini ada dua lo, mana sih kamu di lo, tiap hari, niam niayi nara lo sih kan? Ada lo dari itu, adiknya ni jauh lebih solo sih, hari buku ha, sumla, tota. Oh ya, ada apa? Ada apa? Cuma ada apa? Siapa tahu? Yang itu mungkin lo punya umboh. Oh ya, yang itu mungkin lo mau cari orang yang dia ni nalu bato daban tiga. Siapa nana? Jadi oh, siapa nana halu bato daban di? Bato daban di dua. Bato daban di yang sural sila bato daban mati wene cor tiga ya bang. Eh, tu nama sila bato daban India lah. TV orang mana tu balik?
ကိုယ်ရောက်ပြီးတော့လည်းကျင့်တော်ခြင်းမဟုတ်ဆရာတော်ဘုရားကြီးရဲ့ရုပ်ကြောင့်နာမ်ကြောင့်ခန္ဓာကြောင့်အာယနာကြောင့်ဓာတ်ကြောင့်သစ္စာကြောင့်နေခြင်းနဲ့အမြအမြဲတမ်းနာပြီးတော့နေရာတွေတွေ့ကြောင့်အသိဉာဏ်နဲ့တော့ကောင်းကောင်းကြီးဒိဋ္ဌိပြုတ်နေပါပြီဒါကြောင့်အရှင်းအနန္တကဲ့သို့အပွားဉာဏ်အပင်ဉာဏ်နေနဲ့ပြုတ်နိုင်မှုအတွေ့ခန္ဓာဓိဥတော်မှန်မှုဉာဏ်ဓိဥတော်မျက်စီန
anisa aye, dukha aye, nada aye, kani nipa aye, pore di, chuda bi tisu kwamya, atuja ba, lo taito yen eh, chesi redwe, taru poto ja ba unzo. Alam bai kusi nukaja, macan aja macan.